အားလုံးပဲမင်္ဂလာပါကျွန်တော်ခုဗီဒီယိုမှာ share လုပ်ပေးချင်တာကတော့ကျွန်တော်ပုံမှန်ပြထားတဲ့အတိုင်းကျွန်တော် level rename လုပ်တဲ့အခါမှာ view name ကိုလိုက်ပြီးချိန်မလားလို့မေးတဲ့ဒီ confirm level rename ဆိုတဲ့ box လေးပေါ်လာတယ်ပေါ့နော်အဲ့ဒီ box လေးမှာ do not show me this method again ဆိုတဲ့နေရာမှာအမှန်ကြီးချစ်ထားခဲ့ပြီးရင်ကျွန်တော်တို့ကနောက်တစ်ခါ level rename လုပ်တဲ့အခါမှာဒီ box ကမပေါ်တော့ပါဘူးအဲ့တော့ကျွန်တော်ပြန်ပြီးတော့ပေါ်ပေးခြင်းတဲ့အခါဘယ်လိုမျိုးပြုလုပ်ရမလဲဆိုတာကိုဒီဗီဒီယိုမှာပြပြပေးတော့မှာဖြစ်ပါတယ်ဒီဗီဒီယိုမှာပြောပြမယ့်အကြောင်းအရာကတော့ကျွန်တော်တို့ကဒီ corresponding level name ဆိုတဲ့နာမည်ပေးတဲ့ rename ပေါက်လေးပေါ့နော်ရှေ့မှာပြောခဲ့သလိုပဲပြန်ပေါ်အောင်ဘယ်လိုလုပ်မလဲပေါ့အဲ့တော့ဒီမှာကျွန်တော် level တစ်ခုတိဖောက်လိုက်မယ်တကယ်လို့ဒီလို level တိဖောက်တာနဲ့ပတ်သက်ပြီးတော့အသေးစိတ်သိချင်တယ်ဆိုရင်တော့ကျွန်တော်ရှေ့ကဗီဒီယိုမှာသွားကြည့်လို့ရပါတယ်အောက်က description ထဲမှာလည်းကျွန်တော် link ထည့်ပေးထားပါမယ်အဲ့တော့ကျွန်တော်ကဒီမှာ level နှစ်ခုပဲရှိတဲ့ file ကိုကျွန်တော် level တစ်ခုထပ်ပြီးတော့လုပ်လိုက်မယ်ပေါ့နော်ဒီမှာ lay down offset နဲ့ကျွန်တော်ဒီ offset line နဲ့တင်လိုက်တဲ့အခါမှာokay level 4အဲ့ဒါကျွန်တော်ရှေ့မှာတော့ level တစ်ခေါက်လောက်ထားဖို့ level 4ဖြစ်နေရပါအဲ့တော့ okay ကျွန်တော်ဒါ roof လို့ပြောင်းလိုက်မယ် roof သူကဒီလိုမျိုး would you like to rename corresponding view ဆိုပြီးမေးတဲ့အခါမှာကျွန်တော်တို့ကအဖြေတစ်ခုရွေးလို့ရတယ်အဲ့နေရာမှာကျွန်တော်တို့ကဒီ image လေးကိုချစ်ထားခဲ့မိမယ်ဆိုရင်တော့ကျွန်တော်တို့အခုရွေးလိုက်တဲ့အဖြေကနောက်တစ်ခါကျရင်မမေးတော့ဘဲနဲ့အခုရွေးလိုက်တဲ့အဖြေကပဲအမြဲတမ်းဟိုအမှန်အနေနဲ့သူကမှတ်ယူသွားမှာပေါ့နော်ဥပမာကျွန်တော်အခု yes လို့ပေးလိုက်တယ်အဲ့အမြဲတမ်း roof ဖြစ်တယ်ကျွန်တော်နောက်ထပ် level တစ်ခုထပ်ဆောင်မယ်ဒီမှာ level 1ရဲ့အောက်ပေါ့နော်နောက်တစ်ခါဒီ okay ကျွန်တော်ဒီမှာ level 5အဲ့ကျွန်တော်ကဒီမှာ basement လို့ရေးလိုက်မယ် okay အဲ့ဆိုရင်ကျွန်တော်တို့ဒီမှာတစ်ခါလေး basement ကိုပြောင်းသွားတယ်ခဏ box လေးကမပေါ်လာတော့ okay အဲ့ဒီကပြဿနာမရှိပါဘူးတကယ်လို့ကျွန်တော်တို့ကဒီဟာကိုပြန်ပြီးတော့ change နေတယ်နာမည် change နေတယ်ဆိုရင်တော့ဒီကနေ change လို့ရတယ်ဥပမာကျွန်တော်ကဒါကိုbasement 1ဆိုပြီးတော့ level 1ဆိုရင်နာမည်ပေးလိုက်တဲ့အခါမှာသူကမင်း level name ကိုပြန်ပြီးတော့ချိန်အောင်မလားပေါ့နော်သူကမေးတယ်ကျွန်တော်အဲ့အချိန်မှာလည်းအမှန်ကြီးထပ်ချစ်လိုက်မယ်ပြီးရင် yes လို့ပေးလိုက်မယ်ခါဆိုရင်ကျွန်တော်တို့ဘယ်ကနေမှ buff ကပေါ်မလာတော့ပါဘူးကျွန်တော်နောက်ထပ် level တစ်ခုထပ်လုပ်ပါမယ် basement 2အနေနဲ့ဒီမှာ basement level 2ဆိုနောက်ထပ် level 2တန်ပေါ်သွားတယ်ကျွန်တော်ကဒါကို level 3ဆိုပြီးထပ်ပြီးတော့ underground ဆိုပြီးရလိုက်မယ်နာမည်ကျွန်တော်ရှောက်ပေးလိုက်တာပေါ့နော်အဲ့ဆိုရင်သူကလည်းဒီမှာ underground ဆိုတန်းပြီးသွားတယ်ကျွန်တော်တို့ rename ဒီမှာပြန်လုပ်တယ်ကျွန်တော်ဒါကိုcarpet ဆိုပြီးတော့ရလိုက်လေဒီမှာ carpet ဆိုပြီးအဲ့တော့ကျွန်တော်တို့ခဏပေါက်ကဘလို့မှပြန်ပေါ်မလာတော့ပါဘူးဒီမှာတစ်ခါlevel line တွေကိုချိန်တဲ့အခါမှာသူက view name တွေရောချိန်မလားလို့မေးတယ်အဲ့ဒီခါကိုလည်းအမှန်ကြီးချစ်လိုက်တယ်ဒီခါနောက်ပြီးတော့ view name ကိုသွားပြီး rename လုပ်တဲ့အခါမှာ level line ကိုချိန်မလားမေးတဲ့အခါမှာလည်းကျွန်တော်တို့ကအမှန်ကြီးချစ်လိုက်မိတယ်ပြီးရင်yes ကိုယူလိုက်တဲ့အတွက်သူကအမြဲတမ်းချိန်နေတယ်ပေါ့နော်အဲ့တော့ဒီ box ကပြန်ပေါ်မလာတော့ဘယ်လိုလုပ်ရမလဲဆိုရင်ဒါကိုကျွန်တော်အခုပြပါမယ်အဲ့လိုနှစ်ခုလုံးအမှန်ကြီးချစ်မိသွားပြီပေါ့နော်ဒါမှမဟုတ်လေတစ်ခုတည်းအမှန်ကြီးချစ်မိလဲပြန်ပေါ်ပေးခြင်းနဲ့ဆိုရင်ဘယ်လိုလုပ်ရမလဲပေါ့ပထမဆုံးအနေနဲ့ကျွန်တော်တို့ my computer ကိုသွားလိုက်ပါနော် this pc ပေါ့ဒီ PC မှာရှိတဲ့ Windows C တွေကိုတွားလိုက်ပါပြီးရင်တော့ကျွန်တော်တို့ user file ကိုတွားပါအဲ့တော့ဒီမှာကျွန်တော် this PC Windows C user ပြီးရင်တော့ကျွန်တော်တို့ရဲ့ computer user name ရှိပါတယ်ကိုယ့်ရဲ့ computer နာမည်လိုက်ဒီနာမှာနာမည်လေးတစ်ခုရှိမှာပေါ့နော် app data လည်းမဟုတ်ဘူးဒီ public လည်းမဟုတ်ဘဲနဲ့တဲ့ name လေးတစ်ခုရှိပါမယ်အဲ့ဒီ name ရေးထားတဲ့ထဲကိုဝင်လိုက်ပါပြီးရင်တော့ကျွန်တော်တို့က app data ဆိုတာဝင်ပါမယ်ဒီမှာ app data လေးက main နေရာပြရပါလိမ့်မယ်အဲ့ဒါဘာလို့လဲဆိုတော့သူ့ရဲ့ origin ကသူ့ hide ထားလို့ပါအဲ့တော့တကယ်လို့ကိုယ့်ရဲ့ computer မှာဒီ app data ပျောက်နေပါလိမ့်မယ်ပျောက်နေကျွန်တော်ကူသုံးထားတာ Windows 11ဖြစ်တဲ့အတွက်ဒီ view ဆိုတာလေးကိုနှိပ်လိုက်ပါပြီးရင် show ပြီးရင် hidden item ဆိုတာလေးကိုအမှန်ကြီးချေရပါမယ်တကယ်လို့အမှန်ကြီးဖြုတ်ထားတယ်ဆိုရင်ဒီ app data ဒီထဲမှာတွေ့ရမှာမဟုတ်ပါဘူးWindows 10ဆိုရင်တော့ကျွန်တော်တို့ဒီအပေါ်နားမှာပဲ view ဆိုတာရှိတယ်အဲ့ဒီ view tab ကနေပြီးတော့ညာဘက်အဆုံးအကွက်လေးထဲမှာ hidden item ကိုအမှန်ကြီးချစ်လို့ရပါတယ်အဲ့တော့ကျွန်တော်တို့အမှန်ကြီးချစ်လိုက်မယ် hidden item ပြီးရင် app data တွေကိုဝင်မယ်ပြီးရင် roaming ဝင်မယ်ပြီးရင် autodesk ပြီးရင်တော့ကျွန်တော်တို့ revit ကိုလိုက်ရှာပါမယ် revit ပြီးရင်တော့ကျွန်တော်ခဏက file လုပ်ထားတာကတော့ revit 2020ဖြစ်ပါတယ်အဲ့တော့ကျွန်တော် revit 2020ကိုဝင်လိုက်မယ်ပြီးရင်တော့ကျွန်တော်ဒီ revit.ini ဆိုတာရှိပါတယ်အဲ့ဒါလည်းအဲ့လိုပဲနောက်က .ini ဆိုတာလေးမပေါ်ရင်ဒီ view တွေက show မှာ
file name extension ဆိုတာလေးကအမှန်ကြီးဖြစ်ရပါမယ်ကဲလို့မှန်ကြီးပြုတ်နေတော့ဒီတိုင်းလေးပေါ့နော်ဘာမှမပေါ့အဲ့တော့ရှားတာဟိုလွဲနိုင်တယ်ပေါ့ဒါပေမဲ့ဒီ file name မှာတော့ rebuild ဆိုတဲ့ file လေးတစ်ခုပဲရှိတာပါအဲ့တော့အကောင်းဆုံးကတော့ file name extension ကို show လုပ်ထားလိုက်ပါအဲ့တော့နောက်ဆုံး file name က ini ဆိုတာဖြစ်ပါတယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်တို့ right click ထောက်ပြီးတော့ open with notepad ဆိုတာလေးနဲ့ဖွင့်လိုက်ပါ okay ဒီလိုမျိုး notepad အနေနဲ့တက်လာပါလိမ့်မယ်အဲ့တော့ sorry အများကြီးထဲမှာကျွန်တော်ကအောက်ကိုဆင်းလိုက်မယ်ဆိုရင်အောက်ကိုတော်တော်လေးတွားလိုက်မယ်ကျွန်တော်တို့ဒီအောက်ကိုဆင်းလိုက်မယ် okay ဒီနားလေးလောက်မှာကျွန်တော်တို့ကတန်ဖိုးလေးရှိပါတယ်အဲ့တော့ကျွန်တော်ဒီမှာပါSUPPRES ပဲပေါ့နော် separate confirm label rename sit နောက်ပြီးတော့ separate confirm label plan view rename sit ဆိုတာလေးဖြစ်နေပါတယ်အဲ့တော့ဒီတန်ဖိုးတွေကဘာပြမလဲဆိုတော့ကျွန်တော်ဒီတန်ဖိုးက0ပြန်ဖြစ်ရပါမယ်တန်ဖိုးတွေအကုန်လုံး0ဖြစ်ရပါမယ်ဟုတ်ပြီနော်အဲ့တော့0ဖြစ်ပြီးရင်တော့ကျွန်တော်တို့ကနာမည်လေးကဒီနားလေးနှစ်ခုမှတ်ထားလိုက်ရပါပြီဒီနားလေးနှစ်ခုရှာလိုက်ပါပြီးရင်တော့0ရိုက်ပြီးတော့ save လုပ်လိုက်ပါခဏလို file မှာကျွန်တော်တို့တန်ဖိုးတွေ0လို့ထည့်ပြီးဆိုရင်တော့ကျွန်တော်တို့ Revit project ကိုပြန်ဖွင့်ပါမယ်အဲ့တော့ Revit ကို restart လုပ်ပေးဖို့လိုပါတယ် Revit software ကိုပိတ်ပြီးပြန်ဖွင့်လိုက်ပေါ့နော်ပြီးရင်တော့ကျွန်တော်တို့ဒီ project ဆိုတာကိုပြန်ဖွင့်လိုက်မယ်ကျွန်တော်ခဏကပြောင်းလို့ဒီ level name ပြန်ပေါ်လာတဲ့ box ပေါ့အဲ့တော့ကျွန်တော်တို့ခုဒီမှာ root ရှိတယ်ဒါကိုကျွန်တော်နာမည်ပြောင်းလိုက်မယ်ခုတစ်ခါ level 3 okay ဒီပေါက်လေးပြန်ပြီးပေါ်လာပါတယ်ကျွန်တော် yes လို့နေလိုက်မယ်နောက်တစ်ခါကျွန်တော် level တစ်ခုထပ်လုပ်ကြည့်မယ် repeat okay ခဏလေးကျွန်တော် view တွေကနေပြီးတော့ sorry architecture ရဲ့ level ကနေပြီးတော့ထပ်လေးတော့ okay ပြီးရင်တော့သူ့ကျွန်တော်က level 4 တိုင်းပဲထားလိုက်မယ်အဲ့တော့ဒီဘက်မှာတော့ကျွန်တော်နာမည်သွားပြီးတော့ပြောင်းကြည့်မယ် rename ROF group okay ဒီမှာလည်းပြန်ပြီးပေါ်လာပါတယ်အဲ့တော့တကယ်လို့မတော်တဆကျွန်တော်နေရာနှစ်ခုလုံးမှာ magic ချက်ထားခဲ့ပြီလို့နောက်တစ်ခါလေးမှာကို rename လုပ်ချင်သလိုလုပ်လို့မရတော့ဘူးဖြစ်နေတယ်ဒီဘောက်ကပေါ်မလာတော့ဆိုရင်ခဏကျွန်တော်ပြထားတဲ့ file လမ်းကြောင်းလေးတိုင်းသွားပြီးတော့ demo တွေကို00ထည့်လိုက်ပြီဆိုရင်ကျွန်တော်ဒီလိုဘောက်လေးတွေပြန်ပြီးတော့ပေါ်လာမှာဖြစ်ပါတယ်